baby မောင်ဆိုတဲ့သူကိုလေဘဝမှာတစ်ခါမှမချစ်ခဲ့ဘူးသူရဲ့ဗီဒီယိုလည်းပြီးအောင်တစ်ခါမှလည်းမကြည့်ခဲ့ဘူးသူကမင်းသမီးထင်တယ်ဆယ်လီလား online ရောင်းတာလားဘာလဲတော့တစ်ခါမသိခဲ့ဘူးစိတ်လည်းမဝင်စားခဲ့ဘူးဘာလို့လဲဆိုသူ fan မဟုတ်လို့လေဒါပေမဲ့တာကန်နဲ့ရပြီကိုတာကန်နဲ့ရပြီအဆိုတော့တာကန်နဲ့ရပြီကလေးနေရောက်မွေးပြီးဒီနေ့ဒီ interview ကိုတွေ့လိုက်ပြီးမှသူ့ကိုအရင်ချစ်သွားပါပြီအခုကတော့သူ fan ကြီးဖြစ်သွားပါပြီဘာလို့လဲဆိုတော့ကိုတာကန်ကိုတဲ့ကလေးနေရောက်မွေးပြီးရတာမှချစ်လို့မဟုတ်ပါဘူးချစ်လာလေသူပြောတဲ့ဒီ interview ဒီနေ့တွေ့လိုက်မှသူချစ်စရာကောင်းမှန်းသိရင်အရင်ကတော့တကယ်ပြောခါဘယ်တော့မှမချစ်ခဲ့ဘူးသူရဲ့ video ဆိုရောင်လို့လည်းမကြည့်ခဲ့ဘူးသူ like ဆေးတွေလားဘာတွေလဲရုပ်ရှင် video တွေတခါမှလည်းမကြည့်ခဲ့ဘူးဒါပေမဲ့ကိုသားကန်းနဲ့လက်ထပ်ပြီးကိုသားကန်းနဲ့မွေးဖွားလာတဲ့ကလေးတွေနှစ်ယောက်ကလေးလေးအကြီးတယောက်တော့သိရအခုမှပို့ပြီးဒီ video ကြည့်မိမှပို့ပြီးချစ်မိလာပါတယ်လို့အမှန်တိုင်းဝန်ခံတာပါသူရဲ့သူယောက်ျားပေါ်ထားတဲ့မေတ္တာတရားချစ်ခြင်းမေတ္တာတရားပဲတွေ့ရတော့လေဘလိုလမ်းလေးစိတ်ကလည်းချစ်မိသွားပါတယ်လို့အမှန်တိုင်းဝန်ခံတာပါကိုတာကန်အဆိုရတာကန်ရဲ့အကြည့်တက်လေးတွေကူးကုန်လို့နေမှာအဲ့ဒါကြောင့်မလို့သူ့ကိုပို့ချစ်သွားလာနေမှာ